ဒီနေ့ကတော့ဆိုင်မှာညစာစားဝဲလောက်တာနဲ့ဆိုင်ကလူတွေကိုဝတ်သားတုတ်ကျွေးဖြစ်ပါတယ်ဝတ်သားတုတ်ဆိုရင်မဲ့ကျွန်တော်ကဒီမှာဝက်နေရလည်းနည်းနည်းတုံထားပါတယ်ဝတ်သားကိုဘဲငံပြာကြီးအနောက်ရဲ့အကြည့်ရဲ့ထည့်ပြီးတော့တေးချနေပေးပါမယ်နနက်ပွင့်နနမင်းအမြင့်တစ်ချဘိုးကောင်းကရဝေးရွယ်ချက်သွန်ပြူနှစ်မြောင်ဒီမှာကျွန်တော်ကဆိုကျူးလဲနည်းငယ်ထည့်ထားပါတယ်ပြီးရင်တော့ဂျင်းနှစ်ပြားထည့်ပါမယ်ပြီးရင်တော့ရေဝတ်သားမြောင်ထည့်ပြီးတော့တနားရီလောက်ပြုတ်ထားလိုက်ပါမယ်ဝတ်သားလေးနူးဤလာပြီဆိုရင်တော့ရပါပြီပြုတ်ထားတဲ့ဝတ်သားလေးတွေအနေတော်လေးလှီးပေးထားပေးပြီးရင်တော့စပြီးတော့တုပ်ပါမယ်ချက်သွန်ဒီရဲ့ခန်းကျင်ဒီလိထားရထည့်ပါမယ်ပြီးရင်တခွားဒီလည်းထည့်ပါတယ်မြုပ်တီစိမ်းပါပါလိထားလေးထည့်ပါမယ်စီချက်2စွန်းခွဲလောက်ထည့်ပါတယ်ပဲမုတ်1စွန်းထည့်ပါတယ်ဒီမှာကျွန်တော်ကနန္ဒမင်းနဲ့ထည့်ထားပါတယ်အချိုးမုံနှဲငယ်ရဲ့ငံပြားလေးနှဲငယ်ရဲ့ထည့်မယ်ပြီးရင်တော့ကျွန်တော်ဒီမှာချီလီဆော့တုံးထားပါတယ်ချီလီဆော့လေးထည့်ပါမယ်ပြီးရင်တော့နေပါမယ်ဒီမှာမြုပ်တီအချမ်းမုံအနှဲငယ်ထည့်ပါမယ်ပြီးတော့တေချာနေပြီးပြီးတော့ရန်စားကောင်းတဲ့ဝတ်သားတုပ်ရပါပြီ올해 잘 마무리합시다. 고맙습니다. 내년에도 화이팅. 화이팅. 생일 축하해 조회수가 안 나와요. 이거 맛있다. 맛있네. 뭐야 이거? 귀가 어때? 귀가 쫄깃쫄깃하네. 먹어봐요. 우리 리액션 연습 좀 해봐.